ว่าอันนี้มาบ่เนาะดิขึ้นมาเนาะตะแกตะแกลุเตะลูกတွေอ่ะเนี่ยใต้ไม่อ่ะเว้ยเนี่ยตะแกบ้ามาไม่เข้าเป้โหดิอ่ะอเปาะตีเป็ดสีลุเตะลูกတွေอ่ะปูပြီးတော့ปริตะอาเป็งปูยะနေလုံးว่าတော့မြင်နေခုကတော့အခုကออนไลน์ပေါ်ရောက်တာနဲ့လူတွေတိွားနဲ့ไลค์တွေတောင်းချီတင်းချီရွာနဲ့ကိုကိုဆယ်လီလို့သတ်မှတ်ကြရပါတော့။အော်ငါ့ကိုလူတွေရဲ့တိကြရဲအောက်မှာငါ့ကိုကွန်မန့်နေလာမိဟိုအများကြီးပြောကြရဲကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဆိုးတာအများကြီးပြောလဲတို့ကဒါတို့ကသူတို့အားပေးကြတာတည်မလားမုံမိမယ်လဲမုံလို့တမင်တသက်လာအားပေးတာဆိုပြီးတော့ကိုကိုအမှုပညာရှင်တယောက်လက်ခံပြီးတော့သတ်မှတ်ကြရဲတကယ်ကအမှုပညာရှင်တယောက်ဆိုတာအများကြီးလိုအပ်တယ်။တာယာရဲမနခင်နေမှာနုထလာတာနဲ့အရင်ဆုံးကိုကိုကနိုင်စီရန်လေးကိုပိုက်ကြောင်မပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါသွက်လက်တဲ့ကိုဝင်ဆောင်နေရတီတွေ့ရဲ့အမွှာလေးတွေကိုဝင်ဆိုတော့ကလေးမွေးပြီးလဲနုထွက်ကောင်းပြီးကျမအောင်အော်ဂန်နစ်ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်စည်းရုံးစီတောက်ဖြစ်တယ်လေကိုဝင်ဆောင်နဲ့နုတိုင်းမိခင်များအတွက်အကောင်းဆုံးဖြစ်ဆွတ်အဟာရကိုကိုဟတ်တရုတ်စာမလုတ်ခင်ပါတော့မော်ရယ်လုတ်ပြီးတရုတ်စာမလုတ်ခင်မှာကတော့တင်တန်းနေတက်ရသေးတယ်ဒီ MRD4 ကသူတို့နဲ့စာချုပ်ချုပ်ပေးတဲ့ခါကျတော့သူတို့ပေးတဲ့တင်တန်းနေတက်ရတဲ့ခါကျတော့တင်တန်းတက်နေတဲ့ကာလာတွင်းမှာလည်းဟိုက show တွေမလျှောက်ဖြစ်ဘူးเนาะဟိုကန့်မွေနဲ့သဘောနေနဲ့တက်ကြတဲ့ခါကျတော့အဲဒီအလုတ်ထဲမှာပဲရောက်သွားတဲ့ခါကျဒီ social media ပေါ်မှာလည်းတိတ်ပြီးမတင်ပြဘူးဒီအမှုပညာလုတ်တွေကလည်းဒီတခြားမော်ရယ်ပိုင်းနဲ့ပတ်သက်တဲ့ဟာတွေကလည်းနားလိုက်သလိုဖြစ်သွားပါတော့ကိုကဒီဘက်မှာတရုတ်ဆောင်တင်တန်းတက်နေအချိန်မပေးနိုင်တဲ့ခါကျတော့ဟိုဘက်ကအလုတ်ကနိုင်လိုက်သလိုဖြစ်တော့အဲ့လိုမျိုးနည်းနည်း social media ပေါ်မှာနည်းနည်းပြောက်သွားတာပေါ့ဟုတ်ခုခေတ်ကလွယ်တော့လွယ်တယ်ဒါပေမဲ့ဟိုလွယ်တယ်ဆိုပေမဲ့တကယ်အရေးချင်းရှိတဲ့လူတွေကအနေအားမရဘူးဖြစ်နေရပေါ့နော်အဲ့လိုမျိုးအခုခေတ်ကကျတော့ပြည်သက်တွေကအလွယ်ပေါ့နော်ပြီးတော့ပိုဆိုးတာအခုခေတ်ကဆိုရှယ်မီဒီယာပို့ပြီးကျယ်ပြန့်လာတယ်ငွေရုပ်ခေတ်တော့ဆိုလို့ရှိရင် Facebook တောင်မှအဲ့လောက်ကြီးမတွင်ကျယ်သေးဘူးကိုယ်မော်ရယ်တာလောက်တယ်ကိုယ်လောက်တဲ့ဟိုအလုပ်တွေပေါ့နော် Facebook ပေါ်တိတ်ပြီးအဲ့လိုတင်လေးတင်ထားမရှိဘူးအရင်ဆိုရှယ်ကမပြန့်တဲ့ခါကျတော့အဲ့ဒီတော့ကလူတွေကလောက်တော့လောက်တယ်ဒါပေမဲ့သူတို့လူတွေကဟိုမတိကြအောင်မထိရအောင်ဖြစ်နေခုခေတ်ကကြာဘာပဲလုပ်လို့ဆိုရှယ်မီဒီယာပေါ်တမ်းပြီးတင်တမ်းပြီးလုပ်တဲ့ခါကျတော့သဘောကျရင်တော့ကြည်လိုက်တယ်အကြီးစရာပါတယ်အဲ့လိုမျိုးလှောင်စရာပါတယ်တခုခုပေါ့နော်တခုအလွဲမှတခုခုဖြစ်လူတွေကမကောင်းပြောပြီးတော့ share ကြတယ်ဒါတွေကလူကတစ်ဆင့်ပြီးတစ်ဆင့်ပို့ပို့တိသွားတဲ့ခါကျအဲ့ဒီလူကအမှန်မှန်တော့ view တွေသာများသွားတယ်ဘာကြောင့်များတယ်သိရမလားအဲ့လိုမျိုးရှိရပါတော့အခုခေတ်မှာကျတော့ဟိုတွင်တွင်ကြဲကြဲနဲ့အများကြီးတုံးလာတဲ့ခါကျတော့ဒါအပြော်သဘောအနေနဲ့ share လိုက်တယ် view များသွားဒါပေမဲ့တကယ်တကယ်ကြည့်ပြီးတော့အတိတ်ပဲရှိလားဟိုအနှစ်သာရရှိလားဆိုရင်လည်းမရှိပါဘူးအဲ့လိုမျိုးတွေပေါ့နော်တကယ်တကယ်လှုပ်တဲ့လူတွေလှုပ်တော့လှုပ်နေကြဒါပေမဲ့ငွားအမြင်မှာပေါ့နော်ဒီခေတ်မှာတော့တကယ်တကယ်လှုပ်တဲ့လူတွေကနေရာတိတ်မရပဲနဲ့တကယ်ဘာမှမဟုတ်ပဲဟိုဒီကအပျော်တီပြက်စီလုတ်တဲ့လူတွေကပို့ပြီးတော့ပြိတ္တအားပေးမှုပူရနေရလုံးဝတော့မြင်တယ်အခုကတော့အခုကဘယ်လိုမှမလဲဟိုလူတိုင်းကတော့ဒီအခုကအွန်လိုင်းပေါ်ရောက်တာနဲ့လူတွေတိွားရတယ်လိုက်တွေတောင်းချီတင်းချီရွာရတယ်ကိုကိုဆယ်လီလို့သတ်မှတ်ကြရပါတော့အော်ငါ့ကိုလူတွေကတိကြရတယ်အောက်မှာငါ့ကိုကွန်မန့်နေလာမိဟိုအများကြီးပြောကြရတယ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဆိုးတာအများကြီးပြောလဲတို့ကဒါတို့ကသူတို့အားပေးကြတာတည်မလားမုံမိမယ်လဲမုံလို့တမင်တသက်လာအားပေးတာဆိုပြီးတော့ကိုကိုအမှုပညာရှင်တယောက်လက်ခံပြီးတော့သတ်မှတ်ကြတယ်တကယ်ကအမှုပညာရှင်တယောက်ဆိုတာအများကြီးလိုအပ်တယ်ပေါ့ငါကကိုယ်တိုင်ဆိုလို့ရှိရင်လည်းခုချိန်ဒီကိုကိုဘာဖက်ဖြစ်လာဆိုတော့ဘာဖက်မဖြစ်သေးဘူးပေါ့နော်ဟိုတကယ်ကိုယ့်ရဲ့ပါရမီအရေးချင်းနေအဲ့လိုမျိုးတကယ်ရှိရလူတွေကနေရာမရဘဲနဲ့လူမျိုးတွင်းတွင်းကြီးကြီးအများကြီးဖြစ်လာတဲ့ခါကျတော့တကယ်အရေးချင်းရှိရလူတွေကအမှန်တိုင်းပြောရရင်ဘာမှမလုပ်ဘဲငုတ်တုတ်ထိုင်နေရတာအရေးရှင်းတော့ရှိရဲဒါပေမဲ့ကိုယ့်ရဲ့အရေးချင်းကိုအသုံးချပြီးတော့ဘယ်လို social platform မှာအသုံးချလဲဆိုတော့ခုနောက်ပိုင်းဆိုလို့ရှိရင်တော်တော်များများ YouTube တွေတုံးလာကြရဲကိုယ့်ရဲ့ဟာတွေကိုအသုံးချရတယ်ကိုပင်ပန်းထားတယ်ဥမာငါကဆိုလဲဥမာပေါ့နော်ကိုတခု video တခုရိုက်ထားမယ် accessory နဲ့ပတ်သက်ပြီးရိုက်ထားတာကို Facebook မှာတင်လိုက်ရင်ဒါလူတွေကသိပြီးရောပဲကို comment ရေးမယ်ကြိုက်ရင်ကြိုက်တဲ့လူကလာပြီးဒါပဲရှိမယ်ဒါပေမဲ့ကို့အတွက်ပတ်စံရတာဆိုမရအောင်တကယ်တကယ်ရတာ YouTube လို့ပါတော့ကနေရတာလေဆိုတော့အခုနောက်ပိုင်းတော်တော်များများ YouTube တွေတုံးလာပြီးကိုရိုက်ခဲ့တဲ့ video တွေအဟောင်းတွေဖြစ်ဖြစ်အစ်စ်တွေဖြစ်ပေါ့နော်အကုန်လုံး YouTube ပေါ်တင်လာတဲ့ခါကျတော့ဒါကိုတစ်ဖက်တစ်လမ်းကနေပတ်စံပြင်ရတဲ့ခါကျကိုပင်ပန်းရကြိုးလက်နဲ့တယ်ကိုရဲ့အမှုပညာတွေလည်းတချို့ပေါ့နော်အဲ့လိုမျိုးဟိုတကယ်အားပေးခြင်းတဲ့လူတွေဆိုလဲ YouTube ကနေမှတဆင်သွားပြီးအဲ့လိုအားပေးပေါ့နော်အဲ့ဒါမှလည်းကိုရီဟိုအမှုပညာရှင်တွေကဒီဘက်ကနေမှပတ်စံပြန်ရမှာဆိုတော့ဟိုတကယ် supporting လုပ်ပေးခြင်းတော့ဒီ artist တွေအကုန်လုံးပေါ့နော်အဲ့လိုမျိုးလေးအခုပြောင်းပြီးတော့ပေါ့နော် support ပြောင်းလုပ်ပေးစီခြင်းတွေကတော့ဒီအမှုပညာလုပ်ကိုလုပ်လာ10နှစ်နေပါရှိနေပြီဆိုတော့အခုဒီ10နှစ်နေပါမှာဒီ9နှစ်လောက်က model ပဲတောက်လျှောက်လုပ်လာတယ်ဒီနောက်ပိုင်း3နှစ်မှမှဒီကအမှုပညာလုပ်ကိုမှဒီတရုတ်ဆောင်လုပ်ကိုပြန်ပြောင်းပြီးလုပ်တယ်ပေါ့နော်လုပ်တဲ့ဆိုတာလဲအမေကကိုကတော့ဒီတယောက်ဆောင်တယောက်ဖြစ်စေချင်တာပေါ့နော်မော်ရယ်တယောက်တည်းအဲ့တော့အမေကိုယ်ကလည်းဖြစ်စေချင်တဲ့ခါကျတော့ကိုကလည်းဒီအတိုင်းဝိုင်းနဲ့ကမစိမ်းဘူးပေါ့နော်ရင်းနှီးနေတဲ့ခါကျတော့ကိုကလည်းစူးစမ်းကြည့်မယ်အမေအတွက်လည်းကိုလှုပ်ပေးစေချင်တယ်ပေါ့နော်အမေကတော့ကိုသမီးမော်ရယ်ရောလှုပ်လာကြလာပြီးတော့ TV မှာသူလည်းဇလန်ဒရယ်ကြည့်ရများတော့ကိုသမီးကိုလည်းကိုတယောက်ဆောင်စေချင်တယ်ဖြစ်စေချင်တယ်ဆိုတော့ကိုကလည်းအမေဆန္ဒလေးကိုဖြည့်ဆည်းပေးနေတယ်ပေါ့နော်ဒီတယောက်ဆောင်လုပ်ကိုပြောင်းလှုပ်လာတာပေါ့ဆိုတော့
เออคู่กูว่าเซนเนี่ยดากาลาด้วยมากูเนี่ยเมื่อตะคู่เนี่ยเชียงกูว่าโซลูชันแล้ววงในคันซิงกูว่าสูบีเนี่ยเมื่อยี่ละจอดท่านเนี่ยหมอคันซิงกูว่าสูบีสินะท้าวสันเดียตีเนี่ยปริตักกะดีได้ไม่ตีอย่างลงเลยป้าเจ้าเลยสอดีได้เลยกูปูวิมาชนทั่วเชียงป้าเจ้าเลยสอกูกูได้ดีอันดุมยาลูเทวเวลานะกูว่าคุณอาสาเปียวตัวรูปเนาะวาดนาปาลูแล้วใครมากูกูได้วาดนาอาจารย์ป้าตัดตัวเจ้าใจเชียงกูว่ายงจีเลยดีได้ปูวิเอาเงินในเล่าปีบ่เนาะกูได้เลยอาจารย์วาดนามาป้ายข้าจะรอดีปกมันได้รีเบกูซีนบีดูกูเล่าเช่นเนี่ยได้รีเบปกมันรีเบตัวเนี่ยทำไมกูเนี่ยไม่เป็นไม่ใช่อย่างนี้เลยที่อนุปยันล็อกกามาวที่เป็นไต้หวันตั้งเงินล็อกกามาวันนี้บ้านเราส่วนเนี่ยไม่ต้องลงเปียตัวตัวบีเลยเนาะโอ้กูปกมันเจ้ามาวกูชิดมีอ่ะที่สวยมิวส์ไต้หวันเนี่ยมาวโอ้เปลี่ยวแค่มาสุรงว่ากูเรียนเนี่ยไม่เป็นไม่ใช่อย่างกูกูเรียนทิ้งหนีเลยตุ้มยาเปลี่ยวสูบมาแข่งอย่างนี้เลยบ่เนาะแล้วโอ้กูจู้จ้าจู้จ้าตลอดการนี้อ่ะเราเมียเนี่ยชิดมาไปสุรงว่าเรากูลีกเดียวกว่ากูปุ่มมันลีบได้เส้นยืนดีตัวเลยกูตั้งเนี่ยลีกอ่ะจูเน่เนาะจูเน่อันเลยกูเปลี่ยนมีตัวเนาะจามาบ่เนาะเชิงจายแล้วจับดึงว่ากูว่ากูปุ่มมันลีบกูลีกอะไรลีบได้ตัวส่วนสนิทดากาลาด้วยมาเราจูด้าทงเรียร์อันย้ายเชียบ่เนาะแค่แค่เรียวโอ้ปลุกยอมเนี่ยโอ้ไอ้เนี่ยสมมติเราถ้าเราเชิญมาส่วนเราเชิญช่วยชอบเลยเชิญยังดีไซน์นายตัดดายเราไม่เกี่ยวเสียตัดดายเราแค่แค่ยาแบบย้ายไปบ่เนาะเรากูว่าดีเอาเชียร์ในซาบีตัดลายขาจารออากงลุงน้าเลยตีเนี่ยขาจะรอดีนับไปโซลูชันก็กูปงมันรีบไปวันนี้แม่จีว่าลุยอะลุยลุยอะลินิมิวส่งเนี่ยมาเก้าเนี่ยนี่เนี่ยไปลงละเก้าเนี่ยนี่เนี่ยไปจองลงละมิวมิวลุยลุยอะกูเนี่ยแม่ตะคู่จีจีตะคู่เผาหลายใหญ่ทำไมอังว่าลุยมิวรำเลวบ่เนาะเพราะฉะนั้นกูว่าเล่าเช่นแม่กูมีบาดตายวันชีดีเอตัวรุ่นยังไหนจีอะขาจะรอกูว่าเราปงมันรีบไปดูนุบิญญาลูกกูเล่าได้เหรอ